မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကွန်ပျူတာအခြေခံသမားများအတွက်အမေးများတဲ့ error ၈ခုကိုဒီသင်ခန်းစာလေးမှာကျွန်တော်ဖြေရှင်းပြပေးသွားမှာဖြစ်ပါတယ်ကိုကအခုမှကွန်ပျူတာကိုစပြီးတော့လေ့လာတယ်ဒါမှမဟုတ်ကွန်ပျူတာအခြေခံသင်တန်းလေးတက်ထားတယ်ကွန်ပျူတာ Windows setting တွေကိုကျွန်တော်တို့ကောင်းကောင်းနားမလည်သေးဘူးပေါ့နော်အဲ့တော့ Windows ပိုင်းနဲ့သက်ဆိုင်တဲ့ setting လေးတွေကိုကျွန်တော်တို့အနည်းငယ်လွဲပြီးတော့ပြင်လိုက်မိတဲ့အတွက်ကိုယ့်ရဲ့ကွန်ပျူတာလေးကကိုပုံမှန်သုံးနေကြအတိုင်းမဟုတ်တော့ဘူးဆိုရင်တော့ကိုယ့်အတွက်ကျွန်တော်တို့တော်တော်လေးတိုင်ပတ်တာကိုတွေ့ရပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာတော့ကျွန်တော်ကိုလာပြီးတော့မှအမေးများတဲ့ error လေးတွေ၈ခုကိုကျွန်တော်စုစည်းပြီးတော့မှဒီသင်ခန်းစာလေးမှာဖြည့်ရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာကိုမသိသေးတဲ့အကြောင်းအရာလေးတွေပါတယ်ဆိုရင်တော့ကိုယ့်အတွက်ရအကျိုးရှိမယ်လို့မျှော်လင့်ပါတယ်အဲ့တော့နံပါတ်1တစ်ခုကကျွန်တော်တို့ကွန်ပျူတာ software မှာ software တွေလုံးဝပျောက်သွားတဲ့ error ဖြည့်ရှင်းပြပေးပါဆိုပြီးတော့မှမေးထားတာဖြစ်ပါတယ်အဲ့တော့အခုလက်ရှိဆိုရင်ဒီမှာကျွန်တော်ရဲ့ကွန်ပျူတာရဲ့ဒီ software မှာဆိုရင်ကျွန်တော်တို့ထည့်သွင်းထားတဲ့ software လေးတွေကျွန်တော်တို့ရှိပါတယ်အဲ့တော့ကျွန်တော်တို့က Microsoft Word software လေးဖွင့်ချင်တယ်ဆိုရင်အလွယ်တကူ click နှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်လို့ရတယ်အဲ့တော့ဒီ software တွေလုံးဝပျောက်နေတယ်ဆိုရင်ကျွန်တော်တို့ဖွင့်ရတာအဆင်မပြေတော့ဘူးအဲ့တော့ကျွန်တော်တို့တကယ်လို့များကိုယ့်ရဲ့ကွန်ပျူတာလေးမှာကွန်ပျူတာရဲ့ software ပေါ်မှာဒီ software လေးတွေအားလုံးပျောက်သွားလို့ဆိုရင်ဘယ်ကနေပြီးတော့ပြန်ဖော်ရမလဲမသိဘူးဆိုရင်တော့ကိုယ့်အတွက်တော်တော်လေးတိုင်ပတ်တာကိုတွေ့ရပါတယ်အဲ့တော့ဖြည့်ရှင်းတဲ့နည်းလမ်းလေးကရန်ကိုလွယ်ကူပါတယ်เนาะအဲ့တော့တကယ်လို့ကိုယ့်ရဲ့ကွန်ပျူတာလေးမှာ software လေးတွေအားလုံး software ပေါ်မှာပျောက်သွားလို့ဆိုရင်ဒီရဲ့ software ပေါ်မှာ right click လေးနှိပ်ပေးရပါမယ်မောင်းနဲ့ right click နှိပ်လိုက်ရင်ဒီရဲ့ပေါက်လေးကျလာလိမ့်မယ်ကျွန်တော်တို့ view ဆိုတဲ့အထဲကိုဝင်ပြီးတော့မှ show desktop icon ဆိုတဲ့နေရာလေးမှာအမှန်ချစ်လေးထည့်ပေးရပါမယ်အခုလက်ရှိတော့ရှိနေသေးတာဖြစ်တဲ့အတွက်အမှန်ချစ်ဝင်နေတယ်ဒါဆိုရင်ကလစ်တစ်ချက်နှိပ်ကြည့်လိုက်ပါမယ်ကျွန်တော်တို့ဒီမှာ software ပေါ်မှာ software လေးတွေလုံးဝမရှိတော့တာကိုတွေ့ရပါတယ်အဲ့တော့ပြန်ပြီးတော့မှဖော်ချင်တယ်ဆိုရင် right click လေးနဲ့ view ထဲကိုပြန်ဝင် show desktop icon ဆိုတဲ့နေရာမှာအမှန်ချစ်လေးပြုတ်နေပါလိမ့်မယ်သူ့ကိုကလစ်တစ်ချက်နှိပ်ပေးလိုက်ကျွန်တော်တို့ပုံမှန်အတိုင်းပဲကိုထည့်သွင်းထားတဲ့ software လေးတွေပြန်လည်ပြီးတော့မှရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်ဒါကတော့နံပါတ်1အမေးများတဲ့မေးခွန်းလေးဖြစ်ပါတယ်နောက်ထပ်နံပါတ်2တစ်ခုကကျွန်တော်တို့ကွန်ပျူတာမှာ search bar ပျောက်သွားတဲ့ error ဖြည့်ရှင်းနည်းလေးပါအဲ့တော့ဒီရဲ့မေးခွန်းလေးကလည်းကျွန်တော်တို့အမေးများတာဖြစ်တဲ့အတွက်ဒီသင်ခန်းစာလေးမှာထည့်သွင်းပေးထားပါတယ်တခါလေးမှာကျွန်တော်တို့ဒီရဲ့ search bar လေးကပျောက်နေတတ်ပါတယ်အဲ့တော့ကိုကခုမှကွန်ပျူတာကိုစပြီးတော့မှလေ့လာတယ်ဒီရဲ့ search bar လေးပျောက်သွားလို့မလုပ်တတ်ဘူးဆိုရင်တော့ပြန်လည်ပြီးတော့ဖြည့်ရှင်းရတဲ့နည်းလမ်းလေးကအရန်ကိုလွယ်ကူပါတယ်ကျွန်တော်တို့ကွန်ပျူတာရဲ့အောက်ခြေမှာဒီမှာဘာတန်မမဲလေးရှိတယ်ဒီရဲ့ဘာတန်လေးကိုကျွန်တော်တို့တက်ဘာလို့ခေါ်ပါတယ်အဲ့တော့ဒီရဲ့တက်ဘာလေးပေါ်မှာမောင်းနဲ့ right click လေးနှိပ်ပါမယ်ပြီးရင်တော့ search ဆိုတဲ့ထဲကိုသွားမယ်ဒီထဲမှာတော့ကျွန်တော်တို့က hide ကိုနှိပ်မိထားတယ်ဆိုရင်တေးကြတယ်ဒီရဲ့ဘာတန်လေးပေါ်မှာကျွန်တော်တို့ search bar လေးကမရှိတော့ဘူးပေါ့နော်အဲ့တော့ဒီလိုမျိုးကျွန်တော်တို့က search bar ပျောက်သွားလို့ပြန်ဖော်ချင်ပါတယ်ဆိုရင်တော့တက်ဘာပေါ်မှာ right click နှိပ်ပါမယ်ပြီးရင်တော့ search ဆိုတဲ့ထဲကိုဝင်ဒီထဲကနေပြီးတော့မှကျွန်တော်တို့ show search box ဆိုတာလေးကိုကလစ်တစ်ချက်နှိပ်ပေးလိုက်ဒါဆိုရင်တော့ကျွန်တော်တို့ပုံမှန်အတိုင်း search bar လေးကပြန်လည်ပြီးတော့မှရောက်ရှိလာမှာဖြစ်ပါတယ်ဒါကတော့နံပါတ်2မေးခွန်းလေးဖြစ်ပါတယ်နောက်ထပ်နံပါတ်3မေးခွန်းလေးကကျွန်တော်တို့ကွန်ပျူတာ screen ကြီးကဇောက်ထိုးဖြစ်သွားလို့ပြန်လည်ပြီးတော့အတက်ဖြည့်ရှင်းခြင်းနဲ့ဆိုပြီးတော့မှမေးတဲ့မေးခွန်းလေးတွေလည်းတော်တော်များများတွေ့ရတဲ့အတွက်ကွန်ပျူတာ screen ဇောက်ထိုးဖြစ်နေပါကအတက်ပြန်လည်ဖြည့်ရှင်းတဲ့နည်းလမ်းလေးလည်းဒီသင်ခန်းစာလေးမှာထည့်သွင်းပေးထားပါတယ်အဲ့တော့အခုလက်ရှိတော့ကျွန်တော်တို့ကွန်ပျူတာ screen ကအတက်ပုံစံတိုင်းဖြစ်နေတယ်ဒါကိုကျွန်တော်တို့ကကွန်ပျူတာ setting တွေကိုလွဲပြီးတော့မှပြင်လိုက်မိတဲ့အတွက်ဒါမှမဟုတ် keyboard ကနေပြီးတော့သူ့ရဲ့ shortcut လေးလွဲပြီးတော့မှနှိပ်လိုက်မိတဲ့အတွက်ကွန်ပျူတာ screen ကြီးကဇောက်ထိုးကြီးဖြစ်သွားတတ်တယ်ဖြောင်းပြန်ကြီးဖြစ်သွားတတ်တယ်ဒီလိုမျိုးအခါမျိုးမှာအတက်ပြန်လဲပြီးတော့မှလှုပ်ပေးခြင်းနဲ့ဆိုရင်လည်းကျွန်တော်တို့အရန်ကိုလွယ်ကူပါတယ်ဘယ်ကနေလှုပ်ပေးရမလဲဆိုရင်တော့ကျွန်တော်တို့ search bar ကနေပြီးတော့မှ setting လို့ရိုက်ထည့်ပြီးတော့ကွန်ပျူတာရဲ့ setting တွေကိုကျွန်တော်တို့ဝင်လိုက်ပါမယ် enter လေးခောက်လိုက်မယ် enter ခောက်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ system ဆိုတဲ့အထဲကိုကျွန်တော်တို့ click နှစ်ချက်နှိပ်ပြီးတော့ဝင်ပေးပါမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီထဲမှာကျွန်တော်တို့ display ဆိုတဲ့အထဲကိုကျွန်တော်တို့ဝင်မယ် display ထဲကိုဝင်ပြီးသွားပြီဆိုရင်ဒီအောက်လေးမှာကျွန်တော်တို့ display orientation ဆိုတဲ့နေရာလေးရှိတယ်အဲ့ဒီနေရာလေးမှာ landscape ဖြစ်နေရပါမယ်ကျွန်တော်တို့ landscape မဟုတ်ဘဲနဲ့ဒီနေရာလေးမှာဒါ landscape flip ဆိုတာလေးကိုရွေးမိထားလိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာ key change ဆိုတာလေးလုပ်လိုက်မယ်
အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ကွန်ပျူတာ screen ကြီးကလုံးဝဇောက်ထိုးကြီးဖြစ်သွားတာကိုတွေ့ရပါတယ်အဲ့တော့တကယ်လို့ကိုယ့်ရဲ့ကွန်ပျူတာလေးမှာ screen ကဇောက်ထိုးဖြစ်သွားလို့အတက်ပြန်လဲပြီးတော့ထားခြင်းလဲဆိုရင်ကျွန်တော်တို့ဒီရဲ့နေရာလေးမှာ display orientation ဆိုတဲ့နေရာလေးတွေကိုလာပြီးတော့မှ landscape ဆိုတာလေးကိုပြန်လဲရွေးပေးလိုက်မယ်ပြီးရင်တော့ keychain ဆိုတာလေးနှိပ်ပေးလိုက်ဒါဆိုရင်တော့ဒီမှာကျွန်တော်တို့ကွန်ပျူတာ screen ကအတက်ပုံစံအတိုင်းလေးပြန်ပြီးတော့မှဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ဒီရဲ့မေးခွန်းလေးကလည်းအမေးများတာဖြစ်တဲ့အတွက်ဒီသင်ခန်းစာလေးမှာကျွန်တော်ထည့်သွင်းပေးထားပါတယ်ဒါဆိုရင်ကျွန်တော်တို့ဖြည့်ရှင်းတဲ့နီလန်လေး3ခုတော့ကျွန်တော်တို့ရပြီလို့ထင်တယ်เนาะအဲ့တော့နောက်ထပ်ကျွန်တော်တို့နံပါတ်4မေးခွန်းလေးက this pc icon လေးပြောင်းနေတာကိုပြန်ဖော်ခြင်းတဲ့ error လေးပါအဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ကွန်ပျူတာရဲ့ screen ပေါ်မှာ this pc ဆိုတာလေးရှိတယ်အဲ့တော့ဒီရဲ့ this pc လေးကိုကျွန်တော်တို့က select ပေး delete နှိပ်မိလိုက်တယ်ဖြတ်လိုက်မိတယ်ပေါ့ဒါဆိုရင်ကျွန်တော်တို့ဒီမှာ screen ပေါ်မှာ this pc ဆိုတဲ့ software လေးမရှိတော့ဘူးအဲ့တော့ဒီလိုမျိုးမရှိတဲ့အတွက်ပြန်လည်ပြီးတော့မှထည့်သွင်းခြင်းနဲ့ဆိုရင်ကွန်ပျူတာရဲ့ screen ပေါ်မှာ right click နှိပ်ပါမယ်ပြီးရင်တော့ဒီမှာ personalize ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရမယ် personalize ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင်တော့ဒီအောက်လေးမှာကျွန်တော်တို့ thin ဆိုတဲ့ထဲကိုကျွန်တော်တို့ဆက်ပြီးတော့ဝင်ပေးပါမယ် thin ထဲကိုရောက်လာပြီဆိုရင်တော့ဒီဘက်ညာဘက်ဘေးလေးမှာ desktop icon setting ဆိုတာလေးရှိတယ်အဲ့ဒီထဲကိုကျွန်တော်တို့ဆက်ပြီးတော့ဝင်ပေးမယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကကွန်ပျူတာရဲ့ screen ပေါ်မှာ this pc software လေးထည့်သွင်းချင်တာဖြစ်တဲ့အတွက်ဒီပေါ်မှာကွန်ပျူတာဆိုတဲ့ထဲမှာအမှန်ချင်လေးကျွန်တော်တို့ထည့်ပေးမယ်ပြီးရင်တော့ apply လုပ် okay နှိပ်ပေးလိုက်မယ်ဒါလေးကိုကျွန်တော်တို့ကလို့နဲ့ထွက်လိုက်မယ်ဒါဆိုရင်တော့ဒီမှာကွန်ပျူတာရဲ့ screen ပေါ်မှာ this pc software လေးပြန်လည်ပြီးတော့မှရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်ဒါကတော့နံပါတ်4အမေးများတဲ့မေးခွန်းလေးဖြစ်ပါတယ်နောက်ထပ်နံပါတ်5မေးခွန်းလေးကကျွန်တော်တို့ဒီရဲ့ကွန်ပျူတာဒီ window ကြီးကလုံးဝကျွန်တော်တို့ black and white အဖြူအမဲပုံစံကြီးပြောင်းသွားတာပေါ့နော်အဲ့တော့ကိုယ့်ရဲ့ကွန်ပျူတာကို setting လေးတွေဝင်ပြီးတော့ကလစ်ရင်းနဲ့ setting တွေမှားပြီးတော့မှဒီ color setting တွေပြင်မိလိုက်တယ်ဆိုရင်ကျွန်တော်တို့ကွန်ပျူတာ screen ကြီးကပုံမှန်အရောင်အတိုင်းမဟုတ်တော့ဘဲနဲ့အဖြူအမဲ color ပုံစံအတိုင်းကျွန်တော်တို့ပြောင်းသွားတတ်ပါတယ်အဲ့တော့ဒါလေးကျွန်တော်တို့ကပြောင်းသွားလို့ပုံမှန်အတိုင်းပြန်ပြီးတော့ထားချင်တယ်ဆိုရင်တော့ဒီရဲ့ search bar လေးမှာ con လို့က color လို့ရိုက်ထည့်ပါမယ်အပေါ်မှာကျွန်တော်တို့ color fader ဆိုတာလေးတွေးလို့ဆိုရင်ဒီထဲကို click တစ်ချက်နှိပ်ဝင်ပေးလိုက်ပါမယ်အဲ့တော့အခုလက်ရှိတော့ကျွန်တော်ရဲ့ကွန်ပျူတာလေးမှာပုံမှန်အရောင်အတိုင်းပဲရှိသေးတယ်အဲ့တော့ကျွန်တော်တို့ color fader တွေကနေပြီးတော့ဒီမှာ turn on color fader ဆိုတာလေးကိုဖွင့်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့တစ်ချက်ကြည့်လိုက်ပါမယ်ကွန်ပျူတာရဲ့ screen ကြီးကပုံမှန်အရောင်အတိုင်းမဟုတ်တော့ဘဲနဲ့ black and white အဖြူအမဲ color အတိုင်းကျွန်တော်တို့ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့တကယ်လို့ကိုယ့်ရဲ့ကွန်ပျူတာ screen မှာအခုလိုမျိုးလုံးဝအရောင် color တွေထည့်လို့မရဘူးပုံမှန်အရောင်တိုင်းမဟုတ်ဘူးဆိုရင်တော့ search bar မှာ color fader လို့ရိုက်ထည့်ဒီရဲ့ color fader setting လေးထဲမှာ turn on color fader ဆိုတဲ့နေရာလေးမှာပြန်ပြီးတော့မှပိတ်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ပုံမှန်အတိုင်း color အရောင်အတိုင်းပြန်ပြီးတော့ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဒီထိနားလည်လောက်မယ်လို့ထင်တယ်เนาะအဲ့တော့နောက်ထပ်ကျွန်တော်တို့နံပါတ်6မေးခွန်းလေးကကွန်ပျူတာ screen ကပုံမှန်အတိုင်းမဟုတ်တော့ဘဲနဲ့ကျွန်တော်တို့ tablet mode ပုံစံကြီးပေါ့เนาะ tablet ပုံစံအတိုင်းကျွန်တော်တို့ဖြစ်သွားတယ်အဲ့ဒါကိုကျွန်တော်တို့ပြန်ပြီးတော့မှပိတ်ချင်တယ်ဆိုရင် search bar မှာကျွန်တော်တို့ tab LED tablet လို့ကျွန်တော်တို့ရိုက်ထည့်လိုက်မယ် tablet setting ဆိုတာလေးကျွန်တော်တို့တွေ့ပြီဆိုရင်ဒီထဲကိုဝင်မယ်ဝင်ပြီးသွားပြီဆိုရင်တော့ဒီမှာ change additional tablet setting ဆိုတဲ့ထဲကိုဝင်ခုလောလောဆယ်ကွန်ပျူတာကပုံမှန်အတိုင်းလေးရှိနေတယ်ဒါအောင်မှကျွန်တော်တို့ကဒီနေရာလေးမှာ tablet mode ကို online လို့ဆိုရင်ကျွန်တော်တို့ကွန်ပျူတာမှာဒီမှာတစ်ချက်ကြည့်မယ်ပုံမှန်အတိုင်းမဟုတ်တော့ဘဲနဲ့ကျွန်တော်တို့ဒီမှာစပြီးတော့ဖွင့်တဲ့နေရာကနေပြီးတော့မှပုံစံလေးတွေကတစ်မျိုးပြောင်းသွားတာကိုတွေ့ရတယ် tablet ပုံစံအတိုင်းကျွန်တော်တို့ပြောင်းသွားတယ်ပေါ့နော်အဲ့တော့ဒီလိုမျိုးတွေပြောင်းသွားတဲ့အတွက်ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာကိုမသုံးတတ်တော့ဘူးဒါကိုပြန်ပြီးတော့မှပုံမှန်အတိုင်းလေးဖြစ်အောင်ပြုလုပ်ချင်တယ်ဆိုရင်တော့tablet setting လေးကိုပြန်ပြီးတော့မှပိတ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုပိတ်ဖို့ရအတွက်ဆိုရင် search bar လေးမှာကျွန်တော်တို့ tab LED tablet လို့ရိုက်ထည့်လိုက် tablet setting လေးတွေကိုကျွန်တော်တို့ click တစ်ချက်နှိပ်ဝင်ပေးလိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီမှာ change additional tablet setting ဆိုတဲ့ထဲကိုဝင်ပြီးတော့ tablet mode ဆိုတာလေးက on နေပါလိမ့်မယ်အဲ့တော့ပုံမှန်အတိုင်းပြန်ဖြစ်ဖို့ရအတွက် DS setting လေးကိုပိတ်ပေးလိုက်ပါမယ်ကလုံးနဲ့ထွက်လိုက်ဒါဆိုရင်တော့ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာလေးကပုံမှန်အတိုင်းပြန်လည်ပြီးတော့ဖြစ်သွားမှာဖြစ်ပါတယ်ဒါကကျွန်တော်တို့နံပါတ်9အမေးများတဲ့မေးခွန်းလေးပေါ့နော်အဲ့တော့နံပါတ်10နောက်ဆုံးမေးခွန်းလေးတစ်ခုကကျွန်တော်တို့ကွန်ပျူတာ screen ပေါ်မှာ software လေးတွေကျွန်တော်တို့တင်တဲ့နည်းဖြစ်ပါတယ်
အဲ့တော့ကျွန်တော်တို့ဒီမှာဆိုရင် software လေးတွေကျွန်တော်တို့သွင်းထားတယ်ပေါ့အခုဒီရဲ့ Microsoft software လေးကိုကျွန်တော် select ပေးပြီးတော့ delete နဲ့ဖြတ်လိုက်တယ်ဖြတ်လိုက်တဲ့အချိန်မှာဆိုရင် computer ရဲ့ screen ပေါ်မှာ Microsoft ဆိုတဲ့ software ကလုံးဝမရှိတော့ဘူးအဲ့တော့ကျွန်တော်တို့က Microsoft software ကိုဖွင့်မယ်ဆိုရင် search bar ကနေပြီးတော့မှ WORD လို့ရိုက်ရှာပြီးတော့ဒီကနေပြီးတော့ကျွန်တော်တို့ဖွင့်ရတယ်အဲ့တော့ search bar မှာရိုက်ရှာလိုက်ရင်တော့ကျွန်တော်တို့ Microsoft software တွေ့တယ်ကွန်ပျူတာရဲ့ screen ပေါ်မှာတော့ Microsoft software ကလုံးဝမရှိဘူးအဲ့တော့ဒီလိုမရှိတဲ့အတွက်ကွန်ပျူတာ screen ပေါ်ကိုရောက်အောင် software လေးတွေတင်ချင်ပါတယ်ဆိုရင်ကျွန်တော်တို့အလွယ်တကူတင်လို့ရပါတယ် search bar လေးမှာကိုတင်ချင်တဲ့ software ကိုရိုက်တယ်ကျွန်တော်ကတော့ဒီမှာ Microsoft software ကိုတင်ချင်တာဖြစ်တဲ့အတွက်ဝါဆိုပြီးတော့ရိုက်ထည့်လိုက်ပါတယ် Microsoft software ပွင့်လာပြီဆိုရင်တော့သူ့ရဲ့ software လေးပေါ်မှာ left click နှိပ်ရင် software ကလုံးဝပွင့်သွားပါမယ် left click နှိပ်လို့မရဘူး mouse နဲ့ right click လေးနှိပ်ပါမယ် right click နှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ဒီရဲ့ setting လေးထွက်လာပါတယ်ကျွန်တော်တို့ open file location ဆိုတဲ့ထဲကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ဝင်ပေးမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီမှာဝါဆိုတဲ့ software လေးပေါ်မှာနောက်ထပ် right click ထပ်ပြီးတော့နှိပ်ပေးပါမယ် right click နှိပ်လိုက်တယ်ဆိုရင်ဒီမှာကျွန်တော်တို့ send to ဆိုတာလေးတွေ့ရပါလိမ့်မယ် send to ဆိုတဲ့ထဲကိုဝင်ပြီးတော့မှကျွန်တော်တို့ကဒီရဲ့ Microsoft software ကို computer screen ပေါ်တင်ချင်တာဖြစ်တဲ့အတွက် desktop create shortcut ဆိုတာလေးတွေကိုကျွန်တော်တို့တစ်ချက်နှိပ်ပေးရပါမယ် send to တွေကနေပြီးတော့ desktop create shortcut သူ့ကိုနှိပ်လိုက်မယ် close လုပ်လိုက်တာနဲ့တပြိုင်နက်Microsoft software လေးကကွန်ပျူတာရဲ့ screen ပေါ်ကိုကျွန်တော်တို့ရောက်ရှိလာတာကိုတွေ့ရပါတယ်ဒါကတော့ကျွန်တော်တို့ navigation အမေးများတဲ့မေးခွန်းလေးဖြစ်ပါတယ်အဲ့တော့ကျွန်တော်အခုဒီရဲ့သင်ခန်းစာလေးမှာကွန်ပျူတာမှာအခြေခံသမားတွေကျွန်တော်တို့အမေးများတဲ့ error လေး၈ခုကိုဖြည့်ရှင်းပြပေးသွားတာဖြစ်ပါတယ်အဲ့တော့ဒီရဲ့သင်ခန်းစာလေးကအားလုံးအတွက်ရန်အကျိုးရှိမယ်လို့ထင်တယ်ဒီရဲ့ error ၈ခုတွေကနေပြီးတော့မှကိုမသိသေးတဲ့အကြောင်းအရာလေးတွေပါတယ်ဆိုရင်တော့ကိုယ့်အတွက်ရန်အကျိုးရှိမှာဖြစ်ပါတယ်ကိုယ်တိုင်ဒါလေးတွေကိုလက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိရဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ဒီရဲ့ error ၈ခုလုံးကိုကိုယ်တိုင်ကောင်းကောင်းမွန်မွန်ဖြေရှင်းတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေပါတယ်လေ့လာနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲခြံထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ